ကျွန်တော်များလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်ကနိုင်ငံရဲ့ဒေါ်ဆန်းချူစီရဲ့ခန့်ကန်တာတကယ်ဟုတ်ပြီဘုရားနဲ့ကျွန်တော်နားတော့ကြည့်မယ်နော်ဒါအန်တာဂရုတို့ခုမှပြထားတာပေါ့နော်အဲ့ဒါလည်းကျွန်တော်နားတော့ကြည့်မယ်ခန့်ကန်တာကဘလောက်ကြီးရှိလေမရှိလေကဒေါ်ဆန်းချူစီကိုယ်တိုင်နဲ့တုံ့တန်တာနေဖြစ်တယ်တုံ့တိုင်မောင်းတဲ့ဥပထာတဲ့ရခိုင်ကဆောင်ပတ်တယ်လက်ရှိဟိုဒေါ်ဆန်းချူစီကိုနိုဘယ်နေရာရဲ့ဆုစပီးဂရီဂူကနော်ဒီဒီမိုကရေစီအိုင်ကွန်ဆိုတဲ့ဘုံမျိုးရည်မှားထားခဲ့ပုံပေါက်တယ်တနည်းအားဖြင့်50ဒီဘာတော့ပို့တာဒီမှာကတော့အနာရကလည်းချက်ချင်းပြန်တွေ့ကြည့်ရင်လည်း26ပြလီဆိုရင်50ကျော်သွားပြီနော်50ဒီဘာတော့ဖြစ်လာ50ဒီဘာတော့ဖြစ်လာအဲ့ဒါပဲတော့နော်ကျော်သွားပြီပေါ့ဆိုဦးနေဝဲတကယ်ရအစားကျော်ပါအဲ့တော့မြန်မာကပ်လို့ရနိုင်ငံရေးလေးမှာပါဝင်သွက်တဲ့ပုံကိုတော့ဒါ Liberal Democracy ဖက်ကတော့တိတ်နဲ့မခံတဲ့သဘောနဲ့အပြောင်းလဲလုပ်ကြည့်တဲ့အခါကျတော့ဒေါက်တာဆန်စုကြည်ကို icon သဘောပေါ်ပြီးလူ့ဘဝရဲ့ icon Democracy icon ဆိုတဲ့သဘောနဲ့အတူတူများများနှောဆုပြီးမှဆက်နေကြတဲ့ကာလရှိတာပေါ့အတူကလည်းပဲတော့ဒါအချင်းချင်းခံကြရတာပေါ့အဲ့တော့ Gucciရှိလားဆိုရခါပါမရှိဘူးလို့ပြောဖို့ခက်တယ်။ဟောတော့နောက်တော့ကြည့်ပါ။အဲ့တော့မြန်မာနိုင်ငံရေးဒီမှာဇက်ပေါ်တော့ဖြစ်နော်အတိုက်တွေကပုဂ္ဂိုလ်ရာလူကြီးယူသားခဲ့တဲ့ပုဂ္ဂိုလ်တွေ။နောက်တော့စစ်ချောင်းထောက်မစစ်တဲ့ဘုရားဆိုရတဲ့အကိုဖွင့်စည်းခဲ့တဲ့ပါတီကြီးတစ်ခုရဲ့ကောင်းဆောင်။ကဘာတစ်ခုလုံးကလည်းပဲတခုနာလို့အတွင်ကိုပြောင်းပေးနိုင်တယ်လို့ယူဆခဲ့တဲ့ပုဂ္ဂိုလ်တွေရဲ့အနေထားဒီခုနကလုံးဝပြက်ပြေသွားပြီဆိုရင်လက်ခံဖို့တန်းထက်ပြပါလိမ့်မယ်တော်တော်လေးသူရင်ဆိုင်နေကြရအောင်ဖြစ်သူချင်းချင်းရောက်တဲ့ကာလသူရဲ့နိုင်ငံရေးရှင်ပန်းချက်ဖြစ်တဲ့အကြမ်းမဖက်ရေးနိုင်ငံရေးရှင်ပန်းချက်အဲ့ဒါဒီပုံမှာစက်မြေဒီမှာလက်ရှိဖြစ်နေတဲ့ဒီလဲစီဒီလိုကပါတင်မှာပေါ့အဲ့ကချိုချိုပို့ရမြို့နေရင်တိတိမှာပေါ်ပေါက်လာကြတယ်လည်းလည်းကခုစီးလို့နော်မြို့တကယ်ကနေတော့မဟုတ်မြို့နေကမှာအခုပို့လာတာသူ့ရဲ့ဒီမှချက်ဘာလို့ပြန်ကြည့်မြန်မာနိုင်ငံရဲ့ဇက်စင်လေးမှာလို့ပြန်တော်ဆန်းစုကြည့်ရှိတယ်သူ့ကိုကြိုးရှိအောင်မြန်မာနိုင်ငံရဲ့အပြောင်းလဲအတွက်ဖြစ်ဖြစ်ပေါ့ဗျာအနာဂတ်နိုင်ငံတို့ဒီဆောက်ရွေးအတွက်ဖြစ်ဖြစ်အကျိုးရှိရှိဘလို့အတုံးပြပါမယ်ဆိုတော့နိုင်ငံရဲ့ရည်တာမှုဒီကောင်းတယ်ဒီပုဂ္ဂိုလ်တခုနဲ့တူတူချင်းမှာတူတယ်။ဟောနော်။ဒါပေမဲ့ထောင်ထဲမှာကျင်းချထားရတဲ့သူ့ရဲ့နိုင်ငံရေးဩဇာပြတ်သွားမယ်ဆိုတော့ကျွန်တော်ဟောနော်။ show ကနာမည်သိပြီလူသွားတယ်လူသေးတော့ပြီမဲ့နာမည်မသေးတဲ့ဟာလေးရှိတာပဲနော်ဟောနော်။ဟောထောင်ကြားနေတယ်ပြည်နိုင်ငံအားနိုင်ငံရှိနေပါမယ်။သူ့ရဲ့နိုင်ငံရေးအလားတက်ကနေပါကိုဆုံးဖြတ်ပေးနိုင်တယ်လို့ထင်တယ်။ဟောနော်။လက်ရှိနောက်ကလည်းမြန်မာတွေတကယ်ဆုံးရှုံးတာများပါတယ်။ရတာတော့ဒီရုပ်ဘလုံးလေးအချင်းချိုင်းနေဘလုံးပုံစံမျိုးနဲ့ပါပါလေပြီးတော့ဒီရုပ်ဘဖွေရဒီပရိပခါရဒီလက်နဲ့နိုင်ဖို့ဒီလက်နဲ့ဒီပရိပခါရဘောဘောချုပ်ရင်းဖို့လေဘလောက်ကြီးဘယ်ရတယ်ချက်ကလုံးကြီးပေါ်တော့ရှိတယ်ပေါ်တော့ဆရာဆရာမြို့ဟိုရေကောင်းပွေကချက်ကဥပဒေရပြတ်ခန့်ချက်ဖြစ်တယ်ရေပေါ်ကလာဥပဒေအရာတောက်တော့ကဘူရီဦးစီချုပ်ကိုသူ့မှာတန်းထားတဲ့တပ်မချက်တွေနဲ့တိုက်ဆိုင်တိုက်ကိတို့ကိုအနာလွှဲပြောင်းပေးရတယ်ဆိုရင်ရေကဘွေတစ်ခုကိုကျပဖို့နိုင်ငံရေးတည်ရင်ဖို့ကြောင့်တရားဥပဒေစိုးမိုးရဲ့ခင်ကျင်ကိုကြောင့်ကာကွယ်ဥစည်းချုပ်ကိုတောင်းအပ်တာအဲ့တော့ကာကွယ်ဥစည်းချုပ်ရေကဘွေတစ်ခုကိုကျပအပ်တယ်နိုင်ငံရေးတည်ရင်ဖို့ကြရတဲ့တရားဥပဒေစိုးမိုးပြီးမှလွတ်လပ်စွာမေးပေးနိုင်တဲ့အနေအထားကိုရောက်ပြီဆိုရင်ဥတော်ကြည့်ငါငါမြေကောက်ပွေပြီးလို့ရှိရင်တော့ပြီးပါလို့တော့ဘာလို့ချေတာဥပဒေရရွက်ကောက်ပွေဒီတက်ကန်ပါတာပါချင်ချင်အဲ့ဒီတိုင်းထွက်ရဆိုတော့ကြာလမ်းမဲ့ရွက်ကောက်ပွေပါပေါ့နော်ဒီလူ့ပုံကမများတော့ပါတယ်ဒီနေ့ဒီပါတော့ဆိုတော့အဲ့ဒီမပါတဲ့အတွက်ဒီပေါ်တော့တချို့ကပြောကြတယ်ကွန်ပျူတာရှိအောင်ဆုံးမတဲ့တက်တရားမြတ်တာကိုဖြစ်နိုင်အောင်နော်အဲ့လိုမျိုးတွေတော့ရရရှိရတော့အဲ့ဒီပုံမှာဆက်ရနေအောင်လုပ်ရမယ်အဲ့ဒီပါတဲ့ပါတဲ့ကအဲ့လိုရတဲ့ဆက်ဆံပါဒီကလေးကလာလေး
ရှိခဲ့တာပေါ့အဲဒီမြောက်ပြည်ကိုစီးမောင်းဖြစ်တာဟုတ်ပြီအဲဒီဘက်ကအစားတက်မှာအဲတော့ငါတို့ကစေရွေးကောက်ပွဲကိုဝင်ဖို့အတွက်ပတ်ပြီးခေါင်းထဲခါပါကျွန်တော်တို့ကဒီခိုင်တိုင်းလာများတို့တည်းရွေးပါတယ်ပတ်ဖို့ပြည်ပြီဒီခိုင်တို့ဘယ်စီဖူတူကလက်မခံဘူးရောရောက်ပါတယ်ကျွန်တော်တို့ရုပ်ချက်ကြားနေခါပါငါတို့ကစေရွေးကောက်ပွဲမှာတော့အချင်းကတ်တာမို့ညတတိနေတော့မနိုင်ဘူးတို့တော့လေတိုင်းသိတဲ့လောက်နိုင်ပြီတို့တို့ရောက်အဲ့ဒီကလာကနေပါတီမပုံပြင်းရဲ့ဥပဒေကိုနိုင်ရတာကပြတ်ထားတာ။အလုံးတင်းတဲ့လူတို့ကအဲ့ဒီမှာတော့ဆက်နေကြပြရုပ်တော့ဝေမတိုင်ဒီမှာ။တော့အနရီပါတီဖက်ကတတူရဲ့နိုင်ငံရဲ့ဆင်မြင့်ကိုသဘောပေါက်လာတော့အဲ့ဒီမှာပုံပြင်းဖို့အတွက်ဒီနိုင်တိုင်းကလာလို့ရှိတယ်။အဲ့တော့ကြပြရုပ်တော့ဝေကိုဝင်လာရဖို့ညာမဟုတ်တော့ငါမနှောင်းစစ်တော့ဘတ်တူတွေမှာဝင်လာနိုင်ဖို့အတွက်နိုင်ငံရေးပါတီဖတ်ဖို့ပြင်ဆင်ပြီးကျွန်တော်တို့ပြင်ခဲ့ပေးရတာရှိတယ်။ဒီနေ့ပြန်ဝင်ဖို့ကိုရှိသေးတာ။ဘာလို့ကိုဒီကောင်မဆက်တဲ့ပြည်သူတွေရဲ့နေဘူးခင်းချင်းဖြစ်တဲ့တော့မှာအာနာသိမှုလိုအပ်လာတဲ့လက်ဆက်ကပို့ထောင်းတာ။ဒီလက်ဆက်ကနိုင်ငံရေးပါတီဖတ်ဖို့ပြင်ဆင်ပြီးတက်ဖို့ပြန်ထားတာ။အဲ့ဒီအတွက်မှာပြန်ထားရတဲ့အတိုင်းပဲကလာတခုသက်ပါထားတဲ့အတိုင်းပြန်ပြီးတော့ပုံပြန်ပြန်ကြအောင်အဲ့တော့အနယ်ကပုံပြန်မဖြစ်ဘူး SNL ကပုံပြန်မဖြစ်ဘူးအဲ့တော့ SNC ဘက်ကကျင်းပမဲ့နိုင်ငံရေးပြည်ချက်လေးမှာပါတယ်ဒီကောက်ပွဲကို NL ကမင်းတို့ဒီဘုံတို့ကိုလည်းမခံဘူးဆိုတော့ဘုံဖြစ်ပါအဲ့တော့ခုနကကျွန်တော်ပြောတဲ့ NL ပုံမှာပဲဖြစ်ရဆိုတော့ဘလောင်းစီအားလုံးပါဝင်ပြီးရုပ်တော်ပူကြီးကကောင်းတယ်။တော့ပါတီတွေဘလုံးပါလေကောင်းနေပဲလေ။အားလုံးပါဝင်တဲ့နိုင်ငံရေးခင်ချင်းမျိုးနဲ့နိုင်ငံရေးအကြနော်ပါတီတွေနဲ့တော့မဟုတ်ဘူး။တော့ဝင်ချက်လမ်းရတာတမိုင်းညာပုံလေးကောင်းတယ်။ဒါပေမဲ့ရုပ်တော်ပူရောကာလမှာပုံထုံးမဲ့တွတ်တုံနဲ့ဆိုရမယ်။မြန်မာနိုင်ငံရဲ့အချက်ကိုကြိုလွန်ခံဖို့ဆိုလာတခုဒီနေ့တခုဒီရက်စတေ့တခုအစစ်တခုလာမဲ့တို့လာမဲ့ဆိုရပြီးအများကြီးနိုင်ငံရေးဒီမှာဆက်စုပါတော့ဒီကောက်ပွဲဆက်တမ်းရတယ်အားလုံးပါဝင်နိုင်ရေးကောင်းတဲ့ဖြစ်တယ်ပပဝင်ချင်းဒီမိမိပါတီတဘောနဲ့ပတ်သက်တဲ့မိမိရဲ့ရည်ရည်ချက်ရောက်တယ်ပပိုင်းကတော့အဲ့ဒီပါတီနေပေါ်တော့ပါတီရုံးငယ်ရောပါရောကောလုံးပိုက်ထားတာပေါ့ကောလုံးပိုက်လိုက်ပြီနောက်ဘူးရှိကြီးရဲ့လေပေါ့တို့လောက်ဆိုကောလာပါမရဘူးတို့မြန်မာပြည်ကဘုံပြင်းနေတာပေါ့နောက်တော့ကဒီဘောက်ကမှာတို့ဘာဒီဘောက်ကနေမှရောဘောက်ရောဟုတ်ဒါပေမဲ့တို့ဒီကအဲ့တော့အလုံးဘောက်ကိုပြောကြည့်တာခဏကဘာဒီလေတို့ကဘုံပြင်းရောဘာဒီဘုံနေလဲတို့ကဘာဘုံပြင်းရောချစ်ချစ်နေမှာဆက်အဲ့ဒါပြန်ကြတာပေါ့နော်ဝိနေမေကောင်တော်တော်မှန်နော်ဒီနာပြတ်ကြရင်မမြတာပြီဆိုတာတပိုင်ကိုဒါကတုံးတက်တဲ့အများစုရဲ့ရက်ကြီးချက်ခံချက်အနေဆက်ဆံနိုင်ပါဒါပေမဲ့ဥပဒေတဘောရကြီးရဲ့ခုနကနိုင်ငံရေးပတ်ပြီးဖတ်ဖို့ပြင်ကျင်းဥပဒေကိုတော့ပြတ်ခံတတ်မှတ်ပေးနိုင်တဲ့အခွင့်အရေးဒီဥပဒေပြုအားလာပါမြန်မာပြည်နဲ့တော့ရှေ့ကိုစီးပုံချေတာဥပဒေကြားတယ်။ဒါကရေးပါတီမှတ်ပုံတင်ခြင်းဥပဒေအပေါ်ဝင်ဥပဒေများကိုပြန်ထမ်းတတ်မှတ်ပေးနိုင်တဲ့အမြင့်ဆုံးသောအာဏာလိုက်သမ္မတ။အဲလိုနိုင်ငံတော်သမ္မတကြီးရဲ့တာဝန်ရောဥပဒေပြုထွက်တော်များရဲ့တာဝန်ရောရေးပုံကာလဥပဒေပြန်ထမ်းချက်ပါတိုင်းအမြင့်သာရတာဝန်ရှိသူစီမံ။အဲလိုဥပဒေသတ်မှတ်ပေးပါလို့ရှိအဲ့တော့လည်းနိုင်ငံရေးပါတီမှတ်ပုံတင်ခြင်းသာသာကျင်းညာတမထားပြီဖြစ်ပြင်ဆင်တဲ့လားပြင်ဆင်ထားတဲ့တင်းကျပ်တဲ့ဥစ္စာကိုတင်းကျပ်လို့တွေ့
ရှင်ရှော့တဲ့နေဥစ္စာကိုဖတ်လို့ဆိုတာဆိုတော့တက်တန်းတဲ့ဥပေတိုင်းရတဲ့ဘက်တော်ဘွေကိုကျင်းပပေးရမယ်အစီအစဉ်အချိန်တော့ဥပေရပေါ်တော့လာတဲ့အဖွဲ့အစည်းအဖြစ်လက်ခံတယ်သူတက်ပတ်ထားတဲ့နိုင်ငံရေးပါတီပတ်ပုံတဲ့ဥပေရပတ်ပုံပြန်ရမယ်တောင်းလို့ဒီနိုင်ငံရေးပါတီကရဲ့တောင်းဖြစ်သွားတယ်အဲ့ဒီတော့ဘာလို့တော့ပြည်ရဲတော့ဘာလို့သဘောကလက်မခံဘူးဆိုတဲ့သဘောနဲ့မပုံမတင်ဘူးဆိုရဲအခြေအနေများလာတော့ဒီအဲ့ဒီပါတီရဲ့ရွေးချယ်ရေးလမ်းကြောင်းကိုကျေပြီးပြောကြည့်မယ်အဲ့ဒီစတဲ့ပါတယ်ခင်ဗျာနောက်တစ်ပတ်တော့ပြန်တွေ့ကြမယ်နော်